တငင်းကုန်းလက်ကားဈေးကြီးကိုစီမံခန့်ခွဲနေတဲ့မြန်မာ Agro Exchange အများပိုင် Company Limited MAEX က2025-2026 ဘဏ္ဍာနှစ်အတွက်တာမန်အစုရှယ်ယာတစုကို200ကျပ်ခွဲဝေဖို့ဇွန်လ29ရက်မှာကျင်းပပြုလုပ်ခဲ့တဲ့ဒရိုက်တာအဖွဲ့အစည်းအဝေးမှာဆုံးဖြတ်လိုက်ပါတယ်။အမျက်ဝေစုခန်းစားခွင့်ရှိတဲ့အစုရှယ်ယာရှင်တွေကို2026ခုနှစ်ဇူလိုင်လ20ရက်နေ့အထိအယောင်းအဝယ်ပြုလုပ်ထားပြီးဇူလိုင်လ23ရက်နေ့မှာအမျက်ဝေစုခန်းစားခွင့်ရရှိမဲ့အစုရှယ်ယာရှင်အဖြစ်အတည်ပြုမဲ့ရဲ့ YSH record date နေ့မှာရှိတဲ့အစုရှယ်ယာရှင်စာရင်းအရသတ်မှတ်ပေးသွားမယ်လို့ဆိုပါတယ်။ရှယ်ယာရှင်တွေရဲ့ရပိုင်ခွင့်တန်ဖိုးကကျပ် 32.98 ဘီလီယံကနေကျပ် 41.39 ဘီလီယံအထိ 25.48 ရာခိုင်နှုန်းမြင့်တက်လာခဲ့တာကြောင့်အရင်နှစ်မှာကျပ် 2.38 ဘီလီယံပဲအမျက်ဝေစုခွဲပေးခဲ့ရမှာအခုနှစ်မှာကျပ် 4.8 ဘီလီယံကျော်ထုတ်ပေးသွားမယ်လို့လည်းသိထားရပါတယ်။ MAEX အနေနဲ့2025-2026 ဘဏ္ဍာနှစ်မှာဝင်ငွေအနေနဲ့ကျပ် 39.43 ဘီလီယံရရှိခဲ့ပြီး2024-2025 ဘဏ္ဍာနှစ်ထက် 40.2 ရာခိုင်နှုန်းတိုးတက်လာခဲ့ပြီးစုစုပေါင်းဝင်ငွေရဲ့86 ရာခိုင်နှုန်းက short house တွေနဲ့ medium wholesale unit တို့ရောင်းချမှုမှရရှိခဲ့ပါတယ်။အတရင်အမြက်ကလည်းကျပ် 10.55 ဘီလီယံဖြစ်ပြီးအရင်နှစ်ကရရှိတဲ့ကျပ် 6.95 ဘီလီယံထက် 51.8 ရာခိုင်နှုန်းတိုးတက်ခဲ့ပြီးဝင်ငွေတိုးလာခြင်းထိန်းချုပ်ထားတဲ့အုပ်ချုပ်ရေးအသုံးစရိတ်တွေနဲ့ထိရောက်တဲ့ဘဏ္ဍာရေးစီမံခန့်ခွဲမှုတို့ကြောင့်လို့သိရှိရပါတယ်ခင်ဗျာ။